ဒီဗီဒီယိုလေးမှာတော့မန်ယိုကစားသမားတွေရဲ့လောကလက်စာတွေကိုအသေးစိတ်ပြောပြပြီးတော့လိုပါတယ်။ Bruno Fernandes ကတစ်ပတ်ကိုပေါင်3,500,000ရရှိပြီးတစ်နှစ်မှာတော့ပေါင်18.2 သန်းရရှိထားပါတယ်။အသက်30ရှိပြီဖြစ်ပြီးစာချုပ်တက်တန်းကတော့2029ဇွန်လမှာပေါ်ဆုံးမှာဖြစ်ပါတယ်။ Amad Diallo ကတစ်ပတ်ကိုပေါင်3,200,000ရရှိပြီးတစ်နှစ်မှာတော့ပေါင်6.2 သန်းရရှိထားပါတယ်။အသက်23တာရှိပြီးစာချုပ်တက်တန်းကတော့2030ဇွန်လမှာပေါ်ဆုံးတော့မှာဖြစ်ပါတယ်။ Thailand မလေးရှားကတစ်ပတ်ကိုပေါင်9,500ရရှိပြီးတစ်နှစ်မှာတော့ပေါင်3.9 သန်းရရှိထားပါတယ်။အသက်26ရှိပြီဖြစ်ပြီးစာချုပ်တက်တန်းကတော့2026ဇွန်လမှာပေါ်ဆုံးမှာဖြစ်ပါတယ်။ Benjamin Sesko ကတစ်ပတ်ကိုပေါင်3,600ရရှိပြီးတစ်နှစ်မှာတော့ပေါင်8.3 သန်းရရှိထားပါတယ်။အသက်22တာရှိပြီးစာချုပ်တက်တန်းကတော့2030ဇွန်လမှာပေါ်ဆုံးမှာဖြစ်ပါတယ်။ Kobe Mainoo ကတစ်ပတ်ကိုပေါင်2,500ရရှိပြီးတစ်နှစ်မှာတော့ပေါင်1.3 သန်းရရှိထားပါတယ်။အသက်20တာရှိပြီးစာချုပ်တက်တန်းကတော့2029ဇွန်လမှာပေါ်ဆုံးမှာဖြစ်ပါတယ်။ Patrick Dorgu ကတစ်ပတ်ကိုပေါင်4,000တာရရှိပြီးတစ်နှစ်မှာတော့ပေါင်2 သန်းရရှိထားပါတယ်။အသက်20တာရှိပြီးစာချုပ်တက်တန်းကတော့2030ဇွန်လမှာပေါ်ဆုံးမှာဖြစ်ပါတယ်။ Matheus Cunha ကတစ်ပတ်ကိုပေါင်3,800ရရှိပြီးတစ်နှစ်မှာတော့ပေါင်9.3 သန်းရရှိထားပါတယ်။အသက်26ရှိပြီဖြစ်ပြီးစာချုပ်တက်တန်းကတော့2030ဇွန်လမှာပေါ်ဆုံးမှာဖြစ်ပါတယ်။ Chadu Obi ကတစ်ပတ်ကိုပေါင်1,500ရရှိပြီးတစ်နှစ်မှာတော့ပေါင်9,800ရရှိထားပါတယ်။အသက်19နှစ်တာရှိပြီးစာချုပ်တက်တန်းကတော့2026ဇွန်လမှာပေါ်ဆုံးမှာဖြစ်ပါတယ်။ Bryan Mbeumo ကတစ်ပတ်ကိုပေါင်3,500ရရှိပြီးတစ်နှစ်မှာတော့ပေါင်9.8 သန်းရရှိထားပါတယ်။အသက်26နှစ်ရှိပြီဖြစ်ပြီးစာချုပ်တက်တန်းကတော့2030ဇွန်လမှာပေါ်ဆုံးမှာဖြစ်ပါတယ်။ Harry Maguire ကတစ်ပတ်ကိုပေါင်3,900ရရှိပြီးတစ်နှစ်မှာတော့ပေါင်9.8 သန်းရရှိထားပါတယ်။အသက်30နှစ်ရှိပြီဖြစ်ပြီးစာချုပ်တက်တန်းကတော့2026ဇွန်လမှာပေါ်ဆုံးမှာဖြစ်ပါတယ်။ Diego Leon ကတစ်ပတ်ကိုပေါင်2,500ရရှိပြီးတစ်နှစ်မှာတော့ပေါင်1.3 သန်းရရှိထားပါတယ်။အသက်18နှစ်တာရှိပြီးစာချုပ်တက်တန်းကတော့2026ဇွန်လမှာပေါ်ဆုံးမှာဖြစ်ပါတယ်။ Luke Shaw ကတစ်ပတ်ကိုပေါင်3,500ရရှိပြီးတစ်နှစ်မှာတော့ပေါင်9.8 သန်းရရှိထားပါတယ်။အသက်30ရှိပြီဖြစ်ပြီးစာချုပ်တက်တန်းကတော့2029ဇွန်လမှာပေါ်ဆုံးမှာဖြစ်ပါတယ်။ Casemiro ကတစ်ပတ်ကိုပေါင်3,500ရရှိပြီးတစ်နှစ်မှာတော့ပေါင်18.2 သန်းရရှိထားပါတယ်။အသက်33ရှိပြီဖြစ်ပြီးစာချုပ်တက်တန်းကတော့2026ဇွန်လမှာပေါ်ဆုံးမှာဖြစ်ပါတယ်။ Tyler Ferguson ကတစ်ပတ်ကိုပေါင်2,500ရရှိပြီးတစ်နှစ်မှာတော့ပေါင်1.3 သန်းရရှိထားပါတယ်။အသက်20တာရှိပြီးစာချုပ်တက်တန်းကတော့2026ဇွန်လမှာပေါ်ဆုံးမှာဖြစ်ပါတယ်။ Joshua Zirkzee ကတစ်ပတ်ကိုပေါင်3,500ရရှိပြီးတစ်နှစ်မှာတော့ပေါင်5.4 သန်းရရှိထားပါတယ်။အသက်24နှစ်တာရှိပြီးစာချုပ်တက်တန်းကတော့2029ဇွန်လမှာပေါ်ဆုံးမှာဖြစ်ပါတယ်။ Noussair Mazraoui ကတစ်ပတ်ကိုပေါင်3,3500ရရှိပြီးတစ်နှစ်မှာတော့ပေါင်9 သန်းရရှိထားပါတယ်။အသက်29ရှိပြီဖြစ်ပြီးစာချုပ်တက်တန်းကတော့2028ဇွန်လမှာပေါ်ဆုံးမှာဖြစ်ပါတယ်။ Sané Lammens ကတစ်ပတ်ကိုပေါင်6,000ရရှိပြီးတစ်နှစ်မှာတော့ပေါင်3.1 သန်းရရှိထားပါတယ်။အသက်23နှစ်တာရှိပြီးစာချုပ်တက်တန်းကတော့2030ဇွန်လမှာပေါ်ဆုံးမှာဖြစ်ပါတယ်။ Mason Mount ကတစ်ပတ်ကိုပေါင်3,500ရရှိပြီးတစ်နှစ်မှာတော့ပေါင်9.8 သန်းရရှိထားပါတယ်။အသက်26နှစ်ရှိပြီဖြစ်ပြီးစာချုပ်တက်တန်းကတော့2028ဇွန်လမှာပေါ်ဆုံးမှာဖြစ်ပါတယ်။ Euro ကတစ်ပတ်ကိုပေါင်3,500ရရှိပြီးတစ်နှစ်မှာတော့ပေါင်5.9 သန်းရရှိထားပါတယ်။အသက်19နှစ်တာရှိပြီးစာချုပ်တက်တန်းကတော့2029ဇွန်လမှာပေါ်ဆုံးမှာဖြစ်ပါတယ်။ Bayern ကတစ်ပတ်ကိုပေါင်3,500ရရှိပြီးတစ်နှစ်မှာတော့ပေါင်1.8 သန်းရရှိထားပါတယ်။အသက်29ရှိပြီဖြစ်ပြီးစာချုပ်တက်တန်းကတော့2029ဇွန်လမှာပေါ်ဆုံးမှာဖြစ်ပါတယ်။ Delict ကတစ်ပတ်ကိုပေါင်3,900ရရှိပြီးတစ်နှစ်မှာတော့ပေါင်10.1 သန်းရရှိထားပါတယ်။အသက်26နှစ်ရှိပြီဖြစ်ပြီးစာချုပ်တက်တန်းကတော့2029ဇွန်လမှာပေါ်ဆုံးမှာဖြစ်ပါတယ်။ Heaven ကတစ်ပတ်ကိုပေါင်2,500ရရှိပြီးတစ်နှစ်မှာတော့ပေါင်1.3 သန်းရရှိထားပါတယ်။အသက်18နှစ်တာရှိပြီးစာချုပ်တက်တန်းကတော့2029ဇွန်လမှာပေါ်ဆုံးမှာဖြစ်ပါတယ်
Manuel Ugarte တပတ်ကိုပေါင်3,200,000ရရှိပြီးတစ်နှစ်မှာတော့ပေါင်6.2 ရရှိထားပါတယ်အသက်24နှစ်သားရှိပြီးစာချုပ်တက်တန်းကတော့2029ဇွန်လမှာကုန်ဆုံးမှာဖြစ်ပါတယ်Tom Hinton ကတပတ်ကိုပေါင်4,500ရရှိပြီးတစ်နှစ်မှာတော့ပေါင်2.3 ရရှိထားပါတယ်အသက်39နှစ်ရှိပြီဖြစ်ပြီးစာချုပ်တက်တန်းကတော့2026ဇွန်လမှာကုန်ဆုံးမှာဖြစ်ပါတယ်Lisandro Martinez ကတပတ်ကိုပေါင်3,200ရရှိပြီးတစ်နှစ်မှာတော့ပေါင်6.2 ရရှိထားပါတယ်အသက်20ခွင်ရှိပြီဖြစ်ပြီးစာချုပ်တက်တန်းကတော့2029ဇွန်လမှာကုန်ဆုံးမှာဖြစ်ပါတယ်Diego Dalot ကတပတ်ကိုပေါင်8,500ရရှိပြီးတစ်နှစ်မှာတော့ပေါင်4.4 ရရှိထားပါတယ်အသက်26နှစ်ရှိပြီဖြစ်ပြီးစာချုပ်တက်တန်းကတော့2028ဇွန်လမှာကုန်ဆုံးမှာဖြစ်ပါတယ်အခုကျွန်တော်ပြောပြထားတဲ့ကစားသမားတွေရဲ့လက်စာပမာဏဒဏ်ရာရသည်ဖြစ်စေကစားခွင့်မရသည်ဖြစ်စေကလပ်ကနေပေးဥပေးရမယ်သူတို့ရဲ့အခြေခံလက်စာတွေပဲဖြစ်ပါတယ်ကစားသမားတွေကသူတို့ရဲ့လက်စာအပြင်ပုံရိပ်တုံးဖြုတ်ခနဲ့ bonus တွေကိုပါရရှိကြပါတယ်ဥမာအနေနဲ့ပြောရရင် Champions League ဖလားအမှတ်ပေးဖလားနဲ့အခြားသောဖလားတွေအပြင် Ballon d'Or Golden Boot နဲ့အခြားသောတအိုးချင်းအကောင်းဆုံးစုတွေကိုစက္ကူနိုင်မယ်ဆိုရင် club နဲ့ချုပ်ဆိုထားတဲ့စာချုပ်ပေါ်မူတည်ပြီး bonus တွေရရှိကြမှာဖြစ်ပါတယ်အခုကျွန်တော်ပြောပြထားတဲ့ကစားသမားတွေရဲ့လက်စာပမာဏအစိုးရစီကိုအခုပြီးမဆောင်ရတဲ့ပမာဏပဲဖြစ်ပါတယ်။ Premier League ကစားသမားတွေက UK အစိုးရစီကိုဘယ်လိုပုံစံမျိုးနဲ့အခုပြီးဆောင်ရတာလဲဆိုတာတော့အခုကျွန်တော်ပြထားတဲ့ပုံလေးတိုင်းပဲဖြစ်ပါတယ်။ဒါ UK အစိုးရကသတ်မှတ်ထားတဲ့အကွက်နှုန်းထားပဲဖြစ်ပါတယ်။ဒီဗီဒီယိုလေးကိုကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။